မန္တလေးမြို့ပသိမ်ကြီးမြို့နယ်မှာအောက်တိုဘာလ16ရက်ည9နာရီခန့်ကကားတစ်စီးနဲ့ဆိုင်ကယ်တစ်စီးတိုက်မိပြီးဆိုင်ကယ်မောင်းနှင်သူအမျိုးသမီးကိုကားတွင်ညှိပါတော့ရမှာလမ်းဘေးတွင်ဆွန့်ပစ်ခဲ့တဲ့ဖြစ်စဉ်ဖြစ်ပေါ်ခဲ့ပါတယ်။ပသိမ်ကြီးမြို့နယ်19လမ်းပသိမ်ကြီးဆိုင်ပုံနီးမှာမော်တော်ကားဟာဆိုင်ကယ်ကိုတိုက်ပြီးထွက်ပြေးရမှာဆိုင်ကယ်စီးသူအမျိုးသမီးဟာဆိုင်ကယ်ချငယ်ပြီးကားအောက်မှာညက်ပါသွားတယ်လို့မျက်မြင်တွေ့ရှိသူတွေကပြောကြားခဲ့ကြတာပါ။ရင်းတိုက်ပြေးကားဟာအစုပ်ဆေးုံနာမှာခတရက်ကြည့်ပြီးကားအောက်ပိုင်းမှာလူပါလာမန်ထိသွားတဲ့အတွက်အတိုက်ထမ်းရသူအမျိုးသမီးကိုကားပေါ်တင်ပြီးကန်ကောက်ရွာအထက်ကျုပ်စက်ရုံနာမှာဆွန့်ပစ်ထည့်ကြောင်းသိရှိရပါတယ်။အစောပိုင်းသတင်းတွေမှာတေဆုံးကြောင်းဖော်ပြခဲ့ပေမဲ့နောက်ဆုံးရရှိတဲ့သတင်းအရအဆိုပါထေစင်တဲ့ပန်တလို့ပသိမ်ကြီးမြို့မှာအရေးစခန်းကိုဆက်သွယ်မေးမြန်းခဲ့ရမှာစခန်းမှုကတိုက်ခံရတဲ့အမျိုးသမီးခုပဲတတိရလာပါပြီလို့ဖြေကြားခဲ့ပါတယ်။၎င်းအပြင်တိုက်ပြေးသွားသူကိုဖမ်းဆီးရမိရတော့သက်ဆိုင်ရာစစ်ကြောင်းတွေတာဝန်ရှိသူတွေပါအကောင်လိုက်လံရှာဖွေစစ်ဆေးပြီးအမြန်ဆုံးဖမ်းမိဖို့ဆောင်ရွက်နေပါတယ်လို့လည်းပြောကြားခဲ့ပါတယ်။အမှုဖွင့်မှုလက်တွားရင်ထင်းရဲ့တပ်ဖွဲ့ကိုခေါ်ယူပြီးဆောင်ရွက်နေကြောင်းလည်းသိရှိရပါတယ်။